ထိုင်းနိုင်ငံမှာကိုရိုနာဗိုင်းရပ်စ် covid-19 ကူးစက်ဖြစ်ပွားမှုကြောင့်ခီးသွားဝင်ရောက်မှုရော့နယ်လာခဲ့တဲ့အတွက်ထိုင်းနိုင်ငံရဲ့ခီးသွားလုပ်ငန်းတွေကဆင်တွေဟာလည်းအကျက်တဲနေရင်ဆိုင်နေရပြီးသတိဆန့်ခွင့်ကြီးလှှရှားသူတွေကဒုတိပလိယရှိပါတယ်။အစာရေစာဝဝလင်လင်မစားရဘဲနိုင်ီများစွာထုခက်ခံထားရပြီးထိုင်းခီးသွားလုပ်ငန်းတွေကအတုံးချခံဆင်တွေအနေနဲ့လက်ရှိအခြေအနေတွေကြောင့်အစာရေစာငက်ပြတ်သွားနိုင်တာ တရိษံရုံလူစီရောင်းချခံရနိုင်တာဒါမှမဟုတ်တရရမဝင်တစ်ထုတ်လို့မှုလုပ်ငန်းတွေပြောင်းရွှေ့ခံရနိုင်တာစတဲ့အခြေအနေတွေနဲ့ကြုံရနိုင်တယ်လို့တရိษံခွင့်ရေလှောက်ရှားသူတွေကတတိပေးတွားခဲ့ပါဗေကိုရိုနာဗိုင်းရပ်စ်ကူးစက်မှုမတိုင်မီကတည်းကထိုင်းနိုင်ငံရဲ့ခီးသွာလုပ်ငန်းတွေကစင်ကောင်ရီ1000လောက်ဟာဖြစ်စည်းမှုတွေနဲ့ကြုံတွေ့ထားခဲ့ရပြီဖြစ်ပါတယ်ဝင်းဝေဖြစ်ထွန်းရရှိတဲ့တရိษံစွမ်းရည်ပြပွဲတွေမှာပြကွက်ဆန်းတွေတင်ဆက်ပြသစေဖို့ ခီးသွွားရည်တင်ဆောင်သွလာစေဖို့အတွက်ဆင်တွေကိုခိုင်းเสียရမှာတခါတရံမှာကြမ်းတမ်းတဲ့နီလန်းတွေအသုံးပြုတာတွေလည်းရှိခဲ့ပါသေးတယ်။လက်ရှိကာလကပခီးသွွားလုပ်ငန်းမှာထိခိုက်မှုတွေဖြစ်လာတာနဲ့တူဆင်တွေဟာလည်းသူတို့တစ်နေတာရှင်တန်မှုလိုအပ်တဲ့အစာစာ300ကီလိုဂရမ်ပေါင်660ပါဝင်လိုအပ်တဲ့ဇိမ့်စကားတို့ဝင်ဝေရှာဖွေနိုင်စွမ်းမရှိတော့ပါဘူး။ဒါကြောင့်မို့အေးပိုငွေကြီးထောက်ကူမှုမရရှိဘူးဆိုရင်ဆင်တွေအနေနဲ့စားလောင်မှုသိမ့်မှု नीले นတဲ့အတုံးချခံရနိုင်မှုစတဲ့ချင်းချမှုတွေ ਨੇ ရှေ့မှာရင်ဆိုင်တွားရနိုင်တယ်ဆိုပြီးစင်စခန်းတွေ ਨੇ စင်ထင်းတင်းဆောက်ရှောက်သူတွေကတတိပေးလာခဲ့ကြပါ रे ကျွန်တော်တို့တထေးဆိုရင်တူတက်နိုင်တဲ့လောက်လှုပ်နေတာပါပဲဒါပေမဲ့ကျွန်တော်တို့မှခုဆိုပတ်စံမရှိတော့ပါဘူးလို့ချင်းမိုင်စင်စခန်းတခုမှစင်ထင်းတူဖြစ်တဲ့ကိုစင်ကပြောပါတယ် လတ်ရှိကာလမှာကိုရိုနာဗိုင်းရပ်စ်ကထိုင်းခီးသွွားလုပ်ငန်းကိုတိခိုက်စေခဲ့ပြီးတဲ့နောက်စင်ကောင်ရီနှထောင်ခန့်လဲလက်သလို့အလုံးလက်မဲ့ဖြစ်နေတယ်လို့ထိုင်းစင်ထိင်းသိင်းသောဆောက်ရှောက်ရေးဆိုင်ရာပူပေါင်းဖွဲ့ရဲ့ဥက္ကဋ္ဌတီရာပတ်ထရံပရာကန်ကပြောပါတယ်။ငွေမရှိတဲ့အတွက်ကြောင့်လဲဆင်းတွေကိုကျွေးလို့ရတဲ့စားစာတွေကိုအကန့်အသတ်ဖြစ်စေလျက်ရှိရမှာအဲ့ဒီအတွက်ကြောင့်ရုပ်ပိုင်းဆိုင်ရာတိခိုက်မှုတခုကိုဖြစ်စေခဲ့ကြသောသူကဖြစ်ဆွတ်ပြောကြားခဲ့ပါတယ်။ တချိန်ထဲမှာလည်းပဲခီးသွွားလုပ်ငန်းတွေကဆင်တွေကိုကြိရှိစုဆောင်ရှောက်ရတဲ့ဆင်ထင်းတွေရတဲ့လောက်ခလာစားတွေဟာလည်း80ရာဂိုင်းနှုန်းလောက်ကျဆင်းသွားခဲ့တယ်လို့ဆိုပါရယ်အလားတူတစ်တဲယူပို့ဆောင်မှုတွေမှာဆင်တွေကိုခိုင်းစေမှုပေါ်တားမြစ်ထားတဲ့နှစ်30ကြာဥပဒေတစ်ရပ်ကိုချိုးဖောက်ပြီးဒီဆင်တွေကိုထိုင်းမြန်မာနယ်စပ်တခြားကတရမတွင်တစ်လုပ်ငန်းတွေမှာအတုံးချခံရမယ်အရေးစိုးရိမ်ပူပန်နေမိတယ်လို့တိရပါတ်ကပြောသွားခဲ့ပါရယ်